Y bueno, vamos para adelante, ya, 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 เออช่วยเลยนะแม่ตาชินนี่ดาโบชินนี่ดาเอามาลูยอดยาดาลิดยาดาตัวบลูคอมเลยสรอกดีลูดาลิดิละลูมันติยอตัวละปะชินนี่ดาปะชินนี่ดาเอาบ่าเอาบ่านูซอเสียชินนี่ดาเล่าดอกโหดเนี่ยบ่าบ่ได้ขยับตัวเนี่ยปัญญาจะเกยดาชีสู่ดอลู เอ้าเนี่ยจับดิเอ้าครับครูคือมาบ่ไปยีดาบ่าโอ้ดิยีดิยีดิยาชีเอ้าสิมีด้วยบ้านด้วยเดี๋ยวก็มาเอ้าแล้วที่แท้มากูว่าจี้เดียวัตถุมีมันเนี่ยตัวตะงาตั้วซนตะงาแม่เอ็นดูด้วยเป้ตัวอ้งชะบ่าพุ่นนี้ดอมมาเจลูเดี๋ยวโดดักกันกันเจ้าหน้าของใคร กับยังกระโดดอีกกับยังปั้นมันแค่เพเน่ตัวพ้องลงมาเอาโอ้เดี๋ยวแค่เนี่ยพ้องพ้องเนี่ยกับยังกระโดดอีกกับยังปั้นดีเนี่ยเลยว่ะเอ้ยฉันเราบูดาเมษาไปอะไรอยู่นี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 ่อะไรไม่รู้ตรงนี้กูรู้รู้กว่าเนี่ยนี่นี่กับยังกระโดดกูนี่นี่เนี่ยนี่ท่าเรือคุ้มมาไม่รู้ดูดิอ่ะกูรู้เนี่ยโดนกว่าเนี่ยโอเคพี่กูจะส่งกันเลยเดี๋ยวมาไม่รู้พี่กูจะช่วยพี่กูจะช่วย พงศ์ยิ่งส่งกันเลยเดี๋ยวมาไม่รู้พงศ์ยิ่งส่งช่วยพงศ์ยิ่งส่งช่วยช่วยละรู้ไหมยานาพยานะอะไรพงศ์ยิ่งส่งกันลาลายพงศ์ยิ่งส่งช่วยช่วยลงละยายีมายามาพยากรู้ช่วยเลยช่วยลงละพยากรู้ยานีส่งกันแล้วยานีพยากรู้จุดยานพยากรู้ผู้มีจริงอยู่เพื่อใครละบางกะยีกะสิมีบุญโซ ตัญญาญาไปเลยช่วงงานไม่ได้ทำกันนะเฮียเอาปูโซเลยยาอารมณ์ปีสงวนไว้เอาเด้อขณะตั้งเอากันตั้งเอาสุดาเลยพุทธะเมษาพยาตาหลอดอ้าวเฮียเอาอุทิศบังเต็มมีดอกลูกไล่จังไล่เดือดสันดาปีสงวนเลยเมษาพยาอุบาจงกู้กุ้งหลงสุดหลอกนี่บางยาวจังเดียยาไปลูกเพราะว่าเราทำว่าเก่งไว้เราหมดเราจะสมมติเราหมดเราเก่งเราเก่งพุทธะเมษาพยาเดียกูบาจงกู้กุ้งเดียสุดา พยาโอ้เราอยู่ในวัดที่ยาพยาโอ้พวกเกี่ยวกับเรื่องยาโอ้โอเคยาเกี่ยวกับเรื่องยาโอ้โอเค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 ยาโอ้
အဲ့ဒါဒီသူဟောပြတာလားဘုရားရှင်လက်ရှိရှိတဲ့ယဟန်တန်ဃာတွေကထိမ့်သိမ့်သိမ့်တာမောင်တို့ဆက်လက်ဖြန်းပြီးဟောပြပေးနေရတယ်ဖြန်းပြီးပေးနေတယ်ကျွန်တော်လောကသဘောနဲ့ပြောရတော့ကုသလေပေါ့ဗျာဒါပေါ့ဗျာဗုဒ္ဓမြတ်စွာဘုရားကုသလေပြီးပါလေဒါကြောင့်မလို့တန်ဃာမှာလဲသူကယရနာထိုက်တယ်ဟုတ်တယ်ဘုရားတရားတန်ဃာဗုဒ္ဓမြတ်စွာဘုရားကိုပူဇော်ကိုးကွယ်လိုက်ရင်ဒါတန်ဃာကိုးကွယ
ဒါမိပါတဲ့ဆရာသမားကြတော့ကျေးဇူးရှင်နဲ့မှပါပါတယ်ဟဲ့ကျေးဇူးရှင်နဲ့မှထည့်တာဟုတ်တယ်ကျေးဇူးရှင်နဲ့မှထည့်တာကိုယ်ကွယ်ကိုယ်ကွယ်ပူဇော်ဖို့မတော်မဟုတ်ဘူးမိပါဆရာကမိပါဆရာကျေးဇူးရှင်ဒါကျေးဇူးရှင်နဲ့မှတော့ပါပါတယ်ပါပါအဲ့ကျမှညှိသွားတယ်ကိုယ်ကလည်းပြစ်ပယ်ထားပြီညာတော့နာနာခိုင်းမှခေါ်တာအေးဆရာသမားနာနာခိုင်းဝင်ဟဲ့ကျေးဇူးရှင်ဆရာသမားတဲ့မှထည့်တာဒါမဲ့တကယ်ကိုယ်ကွယ်ရမှာရတယ်နာနာဆရာတရားတန်တကယ်ပူဇော်ရင်လည်းနှလုံးသားရရမယ်။လိုက်လိုက်နဲ့လည်းပူဇော်ကြတော့မှာ။ဆရာတရားတန်။ခုနကျေးဇူးရှင်နေကြတော့ဆရာသမားမိဘဆိုတာကျေးဇူးရှင်။ကို့မွေးထုတ်ပြီးလည်းကျေးဇူးရှင်၊မွေးမိခင်နဲ့ကျွေးဖခင်နဲ့ဒါရကျေးဇူးရှင်။ဟုတ်ပါဘူး။ကျွန်တော်ပြောလို့ဒီတရားတွေကလည်းကျွန်တော်သိရတာဒီတန်ခါးလေးကြောင့်သိရတာပြော
ဒါပေါ့ဗျာဒီတန်ဃာတော်ဒီမှာသာသနာတော်ကြီးကိုမထိမ့်သိမ့်လာဘူးကျွန်တော်ဘယ်ဒီတရားအသိတွေသိမှာတော့ဒီအချိန်မှာဘာဖြစ်နေကုန်လဲမသိဘူးလောဘဒေါသမောဟတင်နေဟာလားတေကုန်လားဒုက္ခတွေရောက်ကုန်လားအပူတွေလောင်နေရပြီလားသောကမီးတွေဟုံးဟုံးတောက်နေပြီလားဟာလားအထိုက်လျောက်အေးချမ်းနေရဒီတန်ဃာတွေပေါင်းနေတဲ့တရားတော်တွေနှလုံးသွင်းတာတော့အထိုက်လျောက်အေးချမ်းနေတာဒါမှမဟုတ်ရင်ကျွန်တော်ဘာမှဟလာအဝိဇ္ဇာဒေါနမမောင်တော်နမကိုကျုပ်တို့သင်္ကန်းတော်တို့နေကျုပ်တို့ယဟန်တင်ထထားတဲ့ဘုန်းကြီးကအတုဝါရှုသရဏဂုံတင်းတဲ့နေရာမှာအဲ့ဒီအတုဝါကအရက်တော်နေထားတာကိုဘုန်းကြီးကသရဏဂုံတင်းကြီးကနေပြီးတော့အဲ့ဒီလှုပ်တိုက်စီလက်ညှိုးထိုးတာအခုမှအရက်တော်ကြီးနေထားဒီလိုနေရင်ဒီလိုသိမယ်နော်တဲ့ဒီလိုမနေကြနဲ့တဲ့လှုပ်တိုက်ကိုလက်ညှိုးထိုးကြတာခုပဲရှိတယ်ကျွန်တော်ဆရာဟောရတဲ့ဝင်းကြီးတော်ကတကယ်တမ်းကြာရင်ကျွန်တော်တို့မလိုက်နိုင်ဘူး။ဟုတ်မလဲ။ခုကျွန်တော်တို့ထိုင်နေတဲ့ခုပြောနေတဲ့ဇကားတွေထဲမှာလောဘတွေပါတယ်၊ဒေါသတွေပါတယ်၊မောဟတွေပါတယ်။ဝင်းကြီးတော်တွေထဲမှာမနေနိုင်ဘူး။မကတ်နိုင်ဘူး။ဒါပေမဲ့ခုနပြောသလိုလဟတ်တော့ဖြစ်လား၊လဟတ်တတ်တော့ဖြစ်လားဆိုတော့မဖြစ်ဘူး။ဒီအသည့်တစ်လုံးကွာဒီကံတော်တော့ရပါပြီ။ဘုကျွန်တော်မိုက်နေတယ်ကွာ။ကိုငါမိုက်သွားပြီ။ငါမှားသွားပြီ။မှားမှန်းသိတဲ့နေရာအဲ့ဒီကလူကလူနေမှာ။ဟောကြောင့်လို့ခင်ဗျားလည်းဘုန်းကြီးဒီမှာလည်းခင်ဗျားလာပြီလောက်ပဲဥပုပ်ပြီးသွားတာ။ဒေသနာကြားလား။ဟုတ်တယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟိုမှားကိုမှားရင်လည်းမှားမှန်းသိ။တကယ်မိုက်ပြီဆိုတဲ့လူကမှားတာလည်းမှားမှန်းမသိဘူး။ဒါပေါ့ဗျာ။မနာလဲမမမပြူဘူးအဲ့လိုဖြစ်အဲ့ဒါအဝိဇ္ဇာဖုံးနေခေါ်တာဗောကျွန်တော်မြောက်ဦးဆရာတော်ခဲကြီးကဒီလုပ်ပြီးတရားတွေတော်တော်ကောင်းပါတယ်ဗျာကောင်းပါတယ်ကျွန်တော်မြောက်ဦးဆရာတော်ရောက်ဦးဆရာတရားထိုင်အဲ့ဒီတရားလေးဖွင့်ဖို့ဗျာနော်တရားနာတရားနာခန္ဓာညာလက်ဘယ်လိုမဆိုဗျာခုနပြောသလိုဗောကျွန်တော်တို့ဟာလာဒီတန္တရာဘုံဘောဟာကြီးမှာအဲ့ဘုရားဆိုင်အောင်လည်းမင်းကောင်းတော့ပြောင်းသွားပါလားဒီဘဝတော့လူကောင်းလူခံတာရတာနောက်ဘဝကျတော့ဘာကောင်းနဲ့ဘာခံတာရအောင်လဲကောင်းပြောင်းကောင်းပြောင်းပြီး32ဘုံမှာလည်နေရတာဟုတ်ပါဓမ္မဘုံ20နတ်ကြီး6ထပ်လူဘုံဟာလားအပယ်4ဘုံ32ဘုံဘုရား32ဘုရားဟိုအစင်လိုက်ပြက်ပတ်နေတာမျိုးပဲမျိုးပဲကြားတယ်ညှက်လက်ပါဘုရားကိုစာသင်ခဲ့တဲ့ဆရာကျမ်းမတွေကိုကိုယ်သတ်နေတာအဲ့ဒီကိုတို့လမ်းကလည်းတို့ပြေးပြေးပါကိုစာသင်ခဲ့တဲ့ဆရာဒီကောင်းနေကြတော့သွားပြီလုံးဝသွားဝိဇ္ဇာအာမောင်သူအာသရိယလုံးဝနန္ဒကပြက်လမ်းမရှိပယ်ဘုံရောက်သွားပြီကိုစာသင်စာပြခဲ့တဲ့ဆရာမတွေကိုဆိုးနေတာဒါဘယ်ဘုံဘယ်ဘောပဲရောက်ရဒီကောင်တွေသူပရိဘုံမဆိုင်တော့အဲ့ကောင်တွေကမတားဖူတာဖြစ်လာအဲ့ဒါမတားဖူတာပဲဒါခုနအဖပြောတဲ့စကားကြီးအဲ့ဒါမတားဖူတာဟုတ်ကဲ့အဲ့ဒါသူကနိဗ္ဗာန်ရောက်ကြောင်းတရားတွေကိုသိခွင့်အောင်မရှိတော့ဘလောက်ပဲလေ့ကျင့်ကျင့်ဘလောက်ပဲကျင့်ကြံအားထုတ်နေတယ်သိုံမသိတော့ဘူးကွာကွာပြင်စာအနန္ဒီယကံကြီး၅ပါးစိုက်သွားတယ်စိုက်သွားတဲ့အတွက်သူကဘလောက်ပဲကျင့်ကျင့်တရားမရတော့ရပိုင်ခွင့်ကိုမရှိတော့လက်လွတ်ဆုံးရှုံးသွားတယ်အဲ့တော့ခုနငါသားပြောသလိုမတားဖို့တာဘာပေါ့ဖြစ်သွားပြီအပယ်လေးပုံတကားပွင့်သွားတယ်ပွင့်သွားတော့လေးပုံတကားအရှင်ရသွားပြီတလေးဆန်ရှိတယ်ပိတ်တာရှိတယ်အတူတကယ်ရှိတယ်လေးပုံပွင့်သွားတယ်ဘယ်တော့ဒီဘောောက်ပြန်ရောက်မလဲတော့ဘယ်တော့မှမရောက်တော့ရောက်ပါအောင်ရောက်เสียလမ်းမရှိတော့ကံ၅ပါးကံကြီး၅ပါးထိုက်သွားဒီပြင်စာအနန္ဒီယကံကြီး၅ပါးလွန်ကျန်တဲ့ကံนี่အကုန်လုံးဟောတိဖြစ်တယ်ဖြုတ်တယ်ဝိပဿနာလိုင်းဝိပဿနာတရားအားထုတ်ရဝိပဿနာတရားပြင်စာအနန္ဒီယကံကြီး၅ပါးမထိုက်တာ ਨੇ အားထုတ်လို့ရဖះဖះအောင်လည်းကျင့်ကြံလို့ရไอ้กันงาบาเเม่ตะคุกๆจู้หล่นท้าไปซะเนาะไม่หลุดออกนี่หลุดเเม่ละกาไปละกา
့ဆရာတော်တွေဘာတွေတက်ပြတ်ထားတဲ့ကောင်းနေရှင်အဲမရတော့ဘူးတော့မရတော့ဒါဘုရားရဲ့သားတော့ဒါဝိပဿနာလည်းမကယ်တင်နိုင်တော့ဘူးကွာမကယ်နိုင်တော့ဘူးမိဘဟိုတက်ထားတဲ့လူဘုရားသွေးစိမ့်တရားလို့ထားတဲ့ကောင်ယဟန်တန်ဃာတွေကိုတင်းခွဲထားတော့တက်ပြတ်ထားတဲ့လူကြီးကဒါပြင်းစားနန်ကြီးကကန့်ယူငါးပါးထဲမှာပါသွားတယ်ကျေးဇူးရှင်ကိုပြင်မာတဲ့ဝိပဿနာတရားအားထုတ်လို့မရတော့မရတော့ကုနာမင်းပြောသလိုပေါ့ကွာမတားဖို့တားမကြင်ကြံနေတော့ဒါသွားပယ်လေးပုံမယ်လေးပုံဖြစ်သွားတယ်သွားတော့မှာသွားတာစိုက်တော့မင်းတို့လိုင်စင်ရပါ့အခုမသိသေးလဲသူကအပူလောင်းဒီလောဘဒေါသမောဟမီးတွေနဲ့ပဲသူကနေရမယ်ဟုတ်ကဲ့ဆက်သေဝါနဲ့အောက်ဝင်စီသွားမယ်အဲ့တော့ဘယ်ဘဝဘယ်အချိန်နေမှာပြန်တက်မလဲဆိုတက်ကြာလမ်းအကြောင်းတရားမရှိတော့ရှိတော့အကြောင်းတရားတွေကသူတို့ကိုယ်တိုင်ကဘုံတော့ဖြည့်စီလိုက်အကြောင်းဆိုတာပြိဿအကြောင်းသမုတ်ပတ်အကျိုးပြိဿသမုတ်ပတ်ဆိုတာအကြောင်းအကျိုးဩနောက်တော့ဝိဆိုတာအထုပတ္တနာရှုမှတ်တာရှုမှတ်အထုရှုမှတ်တာတို့ဝိပတ္တနာကြတယ်ခုနမင်းပြောတဲ့ကံကြီး၅ပါးကိုမကျူးလွန်ထားတဲ့လူတွေမှန်တယ်မြတ်ဘုံတော့ကျင့်ကြအားထုတ်မိမ့်မလားအားထုတ်လို့လားဇာန်နာဟုတ်ညီမလေးအားတော့ငါတို့မိမ့်မမလို့မညာဖုန်ညာတော့မရဘူးမထင်နဲ့ရဟန္တာမလေးများကြီးဘုရောရေအာငါတို့ကတော့ယောက်ျားတွေမလို့လွယ်တယ်လည်းမထင်နဲ့လွယ်တယ်လည်းမထင်နဲ့လုံးပါရမှာတရားဟောရတာကိုကျင့်မှာကိုရမှာလမ်းပြထားတာဝိဇ္ဇာဝိဇ္ဇာသရဏသံပန်တော့ပါရှောင်းမင်းတို့ကဲတင်မြတ်စွာဘုရားကဲတင်ရှင်မဟုတ်ဘူးလမ်းပြသူသုံးမသူပဲ့ပြင်သူတင်ညာပေးသူမြတ်စွာဘုရားဝိဇ္ဇာသရဏဗံကဲတင်လို့ရလောကသားတွေကိုကဲတင်သွားဝိဇ္ဇာဆိုတာသွားတယ်လာကဲကြသံရောမင်းတို့နိဗ္ဗာန်သွားကြသူဂရိဘုံတက်ကြကဲတင်သွားမှာပေါ့ဝိဇ္ဇာသရဏဗံတို့လေဝိဇ္ဇာအသိရှိရမယ်သရဏကျင့်ရမယ်ကဲတင်လို့မရအကျင့်နှစ်ခုလုံးပြည့်စုံပါလားလေရလားပြည့်ုံတယ်မပြည့်ဘူးအသိနဲ့အကျင့်လမ်းသုံးသွားလမ်းပြသာပြီကမ္မလောင်ကြောဒီလအေးလန်းဟိုလန်းအပူလန်းအပူလန်းကိုမရှောင်းနဲ့အေးလန်းကိုရှောင်းဒီအကျင့်တရားတွေကျင့်ဖះအကျင့်ပြီးလို့လည်းမရမိဘအကျင့်ပြီးလို့လည်းမရပညာပြီးလို့တော့ရအတိပြီးလို့တော့ရအဆုံးမပြီးလို့တော့ရလက်တွေ့လောက်မှာကိုကလောက်ဟုတ်ပါအဲ့မဲ့လူတွေကဘာဖြစ်လို့အပူလန်းကိုအများဆုံးရွေးကြတာအပူအဲ့ဒါကြောင့်မလို့လူတောင်တယ်လို့နတ်ပြည်တရားမရောက်ဘူးအဲ့ဒါဝိဇ္ဇာဘောကဝိဇ္ဇာရဲ့အာဟာရဝိဇ္ဇာကာထားတာဝိဇ္ဇာကံစိတ်ဘောဟာဥဒုအာဟာရကံနေပြောဝိဇ္ဇာဝိဇ္ဇာနဲ့ကာထားဒီဝိဇ္ဇာဘယ်ကလာတာလဲသူပြုထားတဲ့ကံကြောင့်လာဘူးဘူးမပို့တာမဟုတ်သူကပေးတာလည်းမဟုတ်သူကပေးတာလည်းမဟုတ်ဒီဒီနေ့ဒုက္ခတွေရောက်နေတယ်ဆိုတာမင်းကြောင့်လည်းမဟုတ်ဘူးမိန်းမကြောင့်လည်းမဟုတ်ဘူးသားသမီးကြောင့်လည်းမဟုတ်ဘူးဆိုတော့နေ့စဉ်ရောင်းဝယ်ဖောက်ကလုပ်ကန်စားလောက်နေလာကြတာအဲ့ဒါအကုန်လုံးကံအလုပ်ပဲကိုပြုထားတဲ့ကံအဲ့ဒါမှကိုလုပ်တဲ့ဟာတွေမှာကောင်းတာရဲ့အခုမင်းဒီနေ့ကောင်းကံမဲ့မဟုတ်ဘူးတိတိကျကျပေါက်တယ်ဟာတိတ်တတောင်စုကြီးထပ်ပေါက်တယ်ထီဆိုင်ကကောင်းလို့လည်းမဟုတ်ဘူးကိုလူအကြံပေးလို့လည်းမဟုတ်ဘူးကိုပြုထားတဲ့ကံနေပြီးတော့ထပ်ပွင့်လာတယ်ဟုတ်ကဲ့ไอ้กั่นเบยลาราจ้ะกูปุ๊ดทาได้อะลุกกะลากั่นซอดอะลุกเบยหอดเหรอฮะดินี่กั่นซูเด้อะดินี่ปยัตนานี่ปยัตกระเด็งตัวมันจีเนี่ยไอ้ปยัตตรานี่มามิก้อมงกุตุริลุกนี่อะมิด้วยแช่ยาได้ปยัตกระเด็งตัวมันจีมาลุกชุบจ้ะแช่ไปไล่โย50เนี่ยเนคูตาริชินอยู่ล่ะโย่เนี่ยตะบูด้วยลากัน30เศษดิกูจุ๊ยเย็ดอยู่ท่าล่ะไทงาเนี่ยจุลูยินไทဆိုတော့ပြုတ်ကိုဆက်လုံးဆက်လေးပြောင်းပြီဆက်လုံးဆက်လေးကြီးလိုက်တော့တင်းငင်ညတင်းလာနှစ်ရက်လုံးပြတ်တာပဲအဲပြတ်ပြသားသားရှိတယ်กว่าလို့ချားတယ်အဲဒီတော့จุမင်းမအင်းရှင်းမပါပါဦးလေးလုံးကျုံတော့ကြဟုတ်လို့လားလူလေးငါမင်းလေးပိုက်ဆိုင်ရှိတယ်ငါမင်းတော့မရရောနိုင်ဘူးအဲဒါအဲ့လိုကြောက်ပွတ်အဲ့ဒါပဲအဲ့ဒါပဲဟုတ်လားမဟုတ်ငါလူတက်နေတာကုစုကောင်းမှုပြုလုပ်နေတာငါပြောတာမကြိုက်လို့မင်းတို့ခမင်းအိုးလိုက်သွန်းတော့ငါဘယ်တော့မှမရှိဘူးကိုညင်းသွန်းတော့လိုက်တော့မောက်ချင်မောက်တော့လိုက်အမြင်မတော်တာတော့ငါတင်ပြီးပြီးပြောပါမှာအဲ့ဒီပြောတာမှလက်မခံလေလို့ငါမကျင်းလက်လို့ငါမကြိုက်လို့ကိုချက်နေတယ်ထမင်းဟင်းသွန်းညင်းသွန်းတော့လိုက်ကိစ္စမရှိဘူးအဲ့ဒါဥလာမောင်မေငါနောက်ကျော်ဟဲ့လို့လာပို့တာငါမင်းအဲ့ဒါမင်းသေးကန်ကြီးနှစ်ကြိမ်ထမင်းစားလိုက်ရသေးတယ်
ငါတော့ဘာမှနေတော့ရတူလေးပါလေအကုန်လုံးတက်တက်လာတာပေါ့ငါအကုန်လုံးဖြိတ်ချွင်းမို့ထားတာပေါ့ဟုတ်ဒီကောင်ငါမင်းနဲ့ပြင်မောင်မင်းနဲ့ငါသမင်းသုံးတာတော့အတူသုံးတာတော့အတူတူစားကြမှာဆိုနှခါအတူတူစားလိုက်အကြည့်ငါမင်းနဲ့ပတ်စံရှိတယ်အမြင်မဲငါမင်းလုံးမရရောနိုင်ဘူးလေအဲ့လိုကိုပြောဖို့ပြောတာဒီနေ့ကရရသာနေနေကောင်းနေဆိုပြီးတော့ငါဒီနေ့နေကောင်းနေကွာငါတော့အကုသိုလ်တွေသွားလှုပ်လိုက်အောင်မစကျဲအဲ့ဒီနေ့ကကောင်းတဲ့ကုသိုလ်ပြုနေတဲ့သူတွေရဲ့ရက်ရတာလေမင်းအကုသိုလ်ပြုနေတဲ့သူအတွက်အဲ့ဒီနေ့ကရက်ရတာနေမို့ပြတ်သရားနေမင်းကပြတ်သရားနေမှာဟာကောင်းမှုကုသိုလ်တွေလုပ်နေအဲ့ဒါမင်းအတွက်ရက်ရတယ်ဟုတ်ကဲ့ဟုတ်ကဲ့ရက်ရတာပြက်ကရင်သွားဖြုတ်ဖြုတ်ကွယ်ထားလိုက်ခောက်ထားလိုက်ကနေ့မင်းနေ့တိုင်းသီလသမာဓိပညာတွေနဲ့မှန်မှန်ကန်ကန်သိတာအားထုတ်နေတယ်သူတွေမင်းတို့ရက်ရတာနေ့တွေပြမသိမချင်းရက်ရတာတွေဒီပြင်တော့ဒိဋ္ဌာမပြောဘူးခုနမှာပဲအရင်ပြောလဲကနေ့ဝိပဿနာတရားအားထုတ်နေတာဝိပဿနာတရားအားထုတ်တဲ့ပုံကနာအောင်ချအောင်ဘီလို့ငါ့နမှာဝိပဿနာတပတ်ကဝိပဿနာနေတာအဲ့ဒါမှနာအောင်နဲ့နှက်စင်တယ်မဲအေးအေးအေးနာအောင်နဲ့ကျွန်တော်ပြောလိုက်အောင်ကျွန်တော်အိမ်ထဲမှာမိန်းမနတ်ဝါသနာပါတယ်နတ်ဝါသနာပါအဲ့လိုဟောကြားဘာနတ်ရဲ့ယာဇဝင်တမိုင်းနေတယ်ကောင်းကကနာသိလို့လည်းမဟုတ်ဒါပေမဲ့ကျွန်တော်တို့လည်းသိလားဆိုမသိပါဘူးဘုရားဟောတဲ့တရားတော်လေးတွေနာနာဘူးတာပဲရှိအဲ့တော့ကျွန်တော်စိတ်ကူးပေါက်ပြီးတော့အဲ့နတ်စင်ကိုအကုန်ဖြုတ်ဖြုတ်ခွန်မင်းဖြစ်လို့မဟုတ်တော့ချက်စီးပြစ်တာမဟုတ်ဘူးကုံမပြီးတော့အိုးစာကြည့်တဲ့နောက်ကိုသွားရွှေ့ပြလိုက်ဟာမင်းကကြောက်တာပေါ့ဟာဘာမင်းဖြစ်တော့မလဲဘာမင်းဖြစ်တော့မလဲဘာမင်းဖြစ်တော့မလဲသူတို့ကနတ်ကိုဖျားတဲ့ကိုပို့ပြီးတော့ယုံကြည်ကိုးဝယ်နေတယ်ဗျာအယူဝါဒတွေလွဲနေတယ်အဲ့ဒါနဲ့နတ်ကတော်စီသူပြေးတယ်သူတို့အများတန်းအိမ်မှာတင်တင်နေတဲ့နတ်ကတော်စီသွားပြီးတော့ဒါပေမဲ့ကျွန်တော်ရှိရင်တော့မသွားဘူးဟာနတ်တော်ပြောပြတာဟောဒီလိုပဲယောက်ျားအိမ်ကနတ်တွေဝင်ဖြစ်တယ်ဆိုတော့နတ်စင်တွေလဲရွှေ့ပြအိမ်မှာဘာတစ်ခုကဖျားစင်ပဲထားတော့တယ်ဆိုတော့မင်းယောက်ျားသေလိမ့်နေတယ်မယုံကြည်ရတယ်တစ်နှစ်အတွင်းမှာတဲ့ဒုက္ခအကြီးကြီးရောက်ပြီးသေလိမ့်မယ်မယုံမသိစကားပြောလိုက်ငါမသိဘူးဆိုအဲ့နတ်တော်ငါဘာလာလောက်ရမလဲထပ်မေးလိုက်ကွာကိုယုံကြည်တန်နဲ့မပြောနဲ့အခုစသူပြီသူပြောတဲ့ရက်ကအခု10နှစ်ရှိသွားခလုတ်တော်အောင်ပြင်းပြင်းမတိုက်ဘူးဒါမှလမ်းသွားတကယ်တကယ်ခလုတ်တော်အခုချိန်ဒီသူပြောတဲ့နေ့ကနေခလုတ်တော်ပြင်းပြင်းမတိုက်ဘူးဘာဖြစ်လို့လဲဖះဟောတာလားငါဖះမှတပါကုကွယ်ယုံကြည်ဖះမရှိဒါမှနတ်ဆိုတာမရှိဘူးလားရှိတယ်ရှိတယ်တကယ်ရှိတယ်မရှိဘူးပြောတော့မဟုတ်ဘူးပြေးပါတယ်သူကနဲ့ဒါပေမဲ့သူတို့မြစ်တာကိုပို့ပေးဟုတ်တယ်ไอ้ใจดิอုံนี้อုံนี้แต่ใจดิงะเปียวนี้แต่ใจถูกดิอုံนี้งะเปียวนี้ตั้วไปไม่เฉิดได้เนี่ยจั่วสาขึ้นมั้ยมิตรปุ๊บอ้าวลุนัดเปียมาตราวะนี่จำมาจำไว้ชำนาญจำวันนั้นไอ้มิตรเอาหลูจังถูกดิถูกดิงะเปียวนี้ล่ะไม่เฉิดเนี่ยลุชุบดิอုံนี้ดิล่ะไม่เฉิดเนี่ยละกาอ้าวนายอုံนี้มีๆนี่เนี่ยล่ะไม่ตื่นนะเนี่ยจั่วซ้าตั้วเลยมั้ยไอ้มิตรเอาเว้ยไอ้มิตรเอาเว้ยตูหลูจังโจဘုံတော်ထိတ်ဒီနားမှာဒီတစ်ပင်မှာလည်းနတ်တွေရှိတာပဲပြောမယ်ဦးထွေးကျုပ်ဖြတ်ပြောကျုပ်တို့ဒီမင်းတပ်ဆိုဘုံတော်ထိတ်မှာနတ်ထိတ်လို့ရှိတယ်အမေရင်ရင်နန်းနန်းလေဟုတ်တယ်ဟုတ်တယ်မေရင်နန်းနန်းလေတိုက်ဆိုင်တဲ့ခါရုပ်ဝင်အမေရင်ကခင်ဗျအကျန့်နေကျန့်နေနေဘယ်နေရာကျန့်တာဘယ်ရုပ်ဟဲ့ဟောဗျာခင်ဗျနန်းကဓာကြီးယူတော့လေခင်ဗျဘာမှအုံးမအဲ့ဒီကောင်ပူးတော်နေတော့ခင်ဗျာနတ်ထိတ်အမေရင်နန်းကမင်းခင်ဗျကရင်ကကြားနေတော့ကျုပ်ပြေးပါဦးဟိုတောင်းတော့မှာပေါ့ဒါဒီရှိတယ်ရှိအဲ့တော့အဖေတော့ကတော့အဲ့ဒီနတ်ရှင်ကိုအခုလိုနတ်ရှင်နေရှိတယ်ဟောတာတာခုနကဘုံလုံးထိတ်မှာပါဗျာကြောက်ခက်တင်ရတာတော့ကြောက်ခက်မတင်ပဲတက်လွားတော့အရှိကြတော့ပျောက်မှုစီတသိချင်းកောက်ယူပဲလှဲ့မောက်ပြတာတော့အရေးကြီးတာမြစ်တာပဲနည်းမြစ်တာကတူတောင်းမြစ်တာကိုရန်ကြီးကဝင်းရွှေမောင်းတဲ့ကမင်းတပ်မှာတောဆောင်နဲ့တောင်ဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့မင်းကစိတ်ပုတ်တွေပါတယ်လှူကြတယ်အထူးချင်းနဲ့ကွာမဟုတ်ကွာအောင်ကြီးစိန်ထိုင်းနဲ့အသွားတော့ကဒီနတ်ထိတ်ကိုတက်ပြီးတော့ဒီနတ်ရုပ်ကိုဘယ်လိုညာလိုအလေးမြင်းရုပ်ကိုဘာညာနဲ့ကုိကွာနဲ့ပြုံးကုန်ကြပါလေဟိုပြန်လာတဲ့အခါကျတော့ခဏကတွန့်ချတရားရှိတယ်နဲ့ဒီမှာထိတ်မှာစီပြုံးနေပြီအဲ့ဒါကအချစ်ချစ်အချစ်ချစ်ချစ်ပြီးတော့ကို
ညမမောင်းညင်မှုဝင်းရွှေဆိုတဲ့တိုင်းမှာရန်ကင်းကအာညနေဇာပိုင်းလေးဟိုဆိုင်ပိုင်းလေးကသွားချင်းလို့မောင်းလာတော့အလံချက်ဆက်ဖွင့်တဲ့ကလေးတယောက်ပဲအကောင်းကြတယ်ကျန်တာ18လုံးတည်တာတွန့်ချလိုက်တာသူတို့ကတော့မရောမတည်မလဲရောမကမလုပ်သူ့နေရာနဲ့သူရှိတယ်ဒါမှမဟုတ်နောက်ဆုံးမိတ်ဟာဒီအပေါ့ဆွင့်တယ်မြောင်းတဲ့အနောက်ကိုထည့်ဆိုတော့ကတော့ပါလို့ပထကပထကကလေးပြောလာဘာမှမကတော့ပါဗျာလို့လာတယ်သူ့နေရာနဲ့သူလေ့ကျင့်တာကိုလို့ထောက်ဆောင်ရှိတယ်ရှိတယ်အဲ့ဒီရှိတဲ့ဟာတွေကိုကသိရတယ်ဉာဏ်နဲ့သိရတယ်ဟုတ်တယ်သိပြီးတော့မေတ္တာကိုပို့ပေးဟုတ်ပါအဲတော်ဆောင်နဲ့တောင်ဆောင်နဲ့မြေဆောင်နဲ့ရွာဆောင်နဲ့စခန်းဆောင်နဲ့တစ်ပင်ဆောင်နဲ့အာနေရာကိုဆောင်နဲ့အကုန်လုံးမေတ္တာပါအဲ့ဒီမေတ္တာကိုပဲလို့ကျန်တဲ့ကဘာမှမလုံနဲ့အလုပ်တီရှုပ်လုံးစင်နေနဲ့အာပွဲတွေနဲ့အာနတ်ကနာတွေနဲ့ဟာထိုးပေါင်းအော်ပေါင်းဆိုင်းဝန်းတွေနဲ့မသွားမလို့နဲ့ပတ်စံကုန်ဒါဘယ်လိုမျိုးကြီးဆိုင်းဝန်းသားကောင်းဝင်းကခေါ်လို့မဟုတ်ဘူးမလက်ပေါက်လာဦးမယ်စကားပြောလို့လည်းတော့မဟုတ်ဘူးကောင်းဝင်းကခေါ်တာနဲ့လိုက်ပြီးစစ်လိုက်တဲ့အခါကျเนี่ยโจกอ่ะเค้าเนี่ยย้ายผู้เน็ดผู้